แม้แต่ในบุพเพอาศัยเช่นตัวเนี่ยเนี่ยมาเอียทัตถะเช่นพระอาจารย์ก็ติยะไม่ได้ไม่เอาพระรูปพระอาจารย์ก็ติยะเนี่ยมาเลยสุดาคาเจสุเองมันสอนบุพเพอาศัยจังมีมีด้วยต่ออย่างมาอีชังตัตตาสอนนาคูไม่ได้ ตัวน้องมาเนี่ยบวชเช่นกันละจารย์มาลดละเช่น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 เลยดูธรรมะอันนี้เนี่ยจูสิสิมีในนั้นพุทธะพยาเช่นเจ้าดอกจังเลยสุดีดอกเส้นเนี่ยพยาเช่นว่าเอาไม่ดีอ่ะพยาเช่นเนี่ยนุ่งจารย์ธรรมะดีกันนั่นเราเชื่อหรือไม่ดอก อีชั้นเนี่ยโตยังมาต้นลักษณะเจนต้องขึ้นยากกว่าพยาเสียงเปียดเลยนี่สิเจนขึ้นยากที่เท่แต่ในวันนี้อุดรพยาเสียงตัดดียานี่ยังไงที่นี่มันเนี่ยบางตอนตัดดียานี่สุดอ่ะเพราะว่ายากแค่ไหนอุดรพยาเสียงเป็นโมโห แค่เบาอุดรพยาเสียงพ่ออัตเตตมาเนี่ยตุยจงแค่บังสุเป็นชาวเมืองปัตตลุพยาเสียงอุปมาเปรียอุปมาตะคุตวาเปรียตติยาอะไรอุปมาอ่ะอุดรพยาเสียงลูกอุปมาเปรียเลยสุดาค่ะอันนั้นมาดามะ เจ็บเยอะมากเลยสุดเลยมหาธรรมบราจีเอเชียเป็นจีเล็กกามเนี่ยนาวจีเล็กกามเนี่ยดาวจีเล็กกามเนี่ยเมียวจีเล็กกามเนี่ยกามเนี่ยในหลักเจ็บเยอะมากเลยมหาธรรมบราจีมาเล่นลงเนี่ยนี่ไปดูมาเสียงเนี่ยเล่นเนี่ยนี่ลีเด็กเด็กเล่นเนี่ยนี่ เช็คขัดเด็ดเด็ดท่านนี่นะเปียมหาธรรมตระจีอ่ะยี่ดีฮะยิ่งเด็ดเด็ดสุดาดอกตั้งชิบะเนี่ยนะเด็ดดอกช้าเล่นเล่นเนี่ยเล่นเล่นเนี่ยเล่นยี่ดีอ่ะอันนี้เนี่ยนี่ไม่ได้สุดเลยเช่นฮะเราอันดังอ่ะช้าอะไรเล่นดบุรี ไอ้เล่นตะบูนี่ก็ในวิโดมาในเล่นในเล่นจาเดมาปาชิตเล่ตะบูตะบูตะปอกแค่ปากตะบูตะไอ้ตะบูตะปอกแค่ปากตะบูตะไอ้ตะบูตะปอกอ่ะบ่บ่เล่นชุดอ่ะไอ้เล่นนี่จาเดมาเล่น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 เ
ဝေရခလေးဒီဝေရခလေးကတိဒဘူးလုံးကဘောဘောလေးဆိုလိန်လုံးကြတဲ့မှာမျောပါနေတာအမတန်ကျေပြောလာတဲ့ပါသမုဒ္ဒရာကြီးတယ်ပင်လေအောက်မှာလည်းပဲအမတန်ကျေပြောလာတဲ့ပင်လေချမ်းကျင်အောက်မှာလိုက်ကန်းကြီးတကောင်လိုက်ရှိတယ်တဲ့အဲ့ဒီလိုက်ကန်းကြီးကလည်းပဲဒူသွားချင်သွား အကန့်ဆိုတော့အရှိအနောက်တောင်မြောက်ဝဲရဒူမမနေပဲပေါ့။အကြောင်းသွားစင်ရသွားနေတယ်။ဥဒိယာမဲ့သွား။ဥဒိယာမဲ့ဒီသွားနေတဲ့အချိန်။ဒီနေ့အနှစ်တရာကြာမှာပင်လေချမ်းကျင်နေတဲ့ပေါ့။ပေါ့။တခါပဲခေါင်းနေပေါ့။အနှစ်တရာကြာမှာတခါပဲဒီပေါ့ပေါ်တက်လာ။လက်ကန်းကြည့်လိုက်။
အဲ့တော့အမိတေရဂျာမတခါတခါပဲပေါ်တက်တယ်လက်ကမ်းကြီးကနေပြီးတော့ပင်လေထဲမှာသွားချင်ရသွားပါတယ်မိတေရပြည်လာလို့ပင်လေနဲ့နဲ့ပြည်ပေါ်မှာခေါင်းပေါ်တက်တဲ့အခါစောစောနောက်တော့မှမျောချင်နေမျောနေတယ်တဘူးလုံးတပေါက်ထဲပါတယ်အပေါက်ထဲကိုခေါင်းသွားရှုံနေတယ်ဆိုပဲအဲ့လိုရှုံပြီးဖို့ဆိုတာလွယ်ပါမလားအလောင်းမှာတော့ခက်ခဲပါလေတဘိုးတော့ကလည်းပင်လေကြီးကခြေတယ်တဘိုးတော့ကလည်းပေါ့လို့မျောချင်းနေမျောနေတယ်လက်ကြီးကလည်းအကမ်းဖြစ်တယ်သွားချင်ရသွားနေတယ်အနစ်တရားကြာမှတခါပဲပင်လေကျမ်းပြပေါ်မှာတက်တယ်ဆိုတော့အင်းလက်ကမ်းကြီးကလည်းအနစ်တရားကြီးလို့ကျမ်းပြပေါ်ပင်လေကျမ်းပြပေါ်ခေါင်းပေါ်ထက်လာတဲ့အချိန်သောသောနာတော့တဘူပေါ်မှာခေါက်ပတ်ဆုံးမိတယ်ဆိုတော့တော်တော်အောင်အောင်စရာပဲအဲ့တို့တိတ်ဆိုင်ကြုံချက်ခုဆိုတာလွယ်ကလားဘုရားရှင်ကမိတ်တော်မူတယ်အဲ့ဒါဥပမာပြုပြီးချက်သားတို့အဲ့ဒါရှင်းနေပြီအဲ့တော့အမဒါမဖြစ်ဖို့ခက်ခဲတာမှန်တယ်ဒါပေမဲ့ပင်လေလဲမခံဘူးလိုက်လဲမသိဘူးတဘူတော့လဲမရွှေ့ဘူးဆိုဖြစ်နေနေတယ်တဲ့လူဘဝကိုရဖို့ဆိုတာကတော့အိမ်ထက်ဘူးအကြောင်းတိုက်စပုတ်ခက်ခဲတယ်အဲ့ဒါပြောချင်လို့ဒီလက်ကမ်းတဘူဥပမာလေးပြအလုံးအမတော်မှခက်ခဲတယ်လူဘဝကိုရဖို့လူဘဝဘဝကြီးကိုအကြောင်းတိုက်ဆိုင်စွာဖြစ်ပေါ်လာဖို့ဆိုတာအလုံးအလုံးမှာခက်ခဲပါတယ်လက်ကမ်းတဘူလက်ကမ်းကတဘူတုံးပေါ်ထက်ခေါင်းရှုံမိတာထက်တော့ခက်ခဲပါတယ်တဲ့စဉ်းစားကြည့်ဖြစ်နေပါဘာလို့ဖြစ်နေလို့ပြောတာလဲဆိုတော့ဟိုရတဲ့ကြစဉ်းစားပါလူဘဝရခဲ့တဲ့လူဖြစ်လို့ရခဲ့တယ်ဆိုတာဖြစ်တယ်။မဖြစ်နိုင်တာစဉ်းစားကြည့်လည်းမဖြစ်နိုင်ဘူးထင်တာပေါ့။ဖြစ်နိုင်တဲ့ဘက်ကစဉ်းစားကြည့်လည်းဖြစ်တယ်။မဖြစ်နိုင်တဲ့ဘက်ကဘယ်လိုစဉ်းစားမဖြစ်နိုင်တာလဲ။ဒီနေ့ကဘာဘုံမှာလူကြီးများလို့ရှော့ချတယ်။တယောက်နိုင်ငံမှာဆိုလူကြီးမွေးလုံးရှော့ချမိသားစုတစုမှာတယောက်ပဲမွေးပြီးခွင့်ရှိတာဘလောက်ကြည့်တော့ရှော့ချတယ်အဘလူကြီးရဲ့တန်ပေါင်း6000ကျော်ပါတယ်9000ကျော်ကြီးဖြစ်လာတော့ရှော့ချတယ်အင်းရဲ့နိုင်ငံမှာကြည့်ပေါ့အင်းရဲ့နိုင်ငံလူကြီးရဲ့ကမ္ဘာမနုဿဗိဒပညာရှင်များနေပြီးတော့လာမဲ့နေ့2050ကြည့်အင်းရဲ့နိုင်ငံကြီးကမ္ဘာလူကြီးအများဆုံးနိုင်ငံဖြစ်နေတယ်ဟုတ်ကဲ့အခုတန်ပေါင်း1100ကျော်ပါပြီအရင်က1500တော့ရှိတယ်တရုတ်နိုင်ငံအခုရှော့ချတယ်1300လောက်ရှိတော့တရုတ်နိုင်ငံရှော့အိန္ဒိယနိုင်ငံနေပြီးတော့မှရှော့တယ်လို့ရှိမွေးချင်တယ်မွေးနေပါဘူးတန်ပေါင်း1300အ1100ကျော်ပါတရုတ်ကနည်းနည်းလေးပဲလုပ်တော့နောက်ထပ်3နေဆိုလိုက်နေသုံးနေနေဆိုတိုင်းပြီသုံးနေနေကြော်ပါရင်သူတို့ကနေကြော်တက်တော့ဘာလို့ဒီတန်ပေါင်း6000ကျော်ရရှိတယ်ဆိုနဲနဲနော်နော်မဟုတ်ဘူးလေအဲ့ဒါဖယားခေါ်တဲ့လူဘဝရခဲ့ရဖြစ်နေပါမလားလို့စဉ်းစားစရာရှိဖြစ်နေတယ်ဘာလို့ဖြစ်နေတယ်လို့ပြောတာလဲဘုန်းကြီးဒီတော့တော့နေကြည့်ဤကောင်ဘယ်ရမဲ့86ကရှိတယ်နေရ80ချော်ရတာမှာအလုံးလူပါဒီတယောက်မရှိဘူးဒီတပါးမရှိတယောက်တည်းဒီတိုးတယ်မနေကြတဲ့တရိတ်ဆောင်တတ်တော်ပါလေဘိုးရတဲ့ချဖို့ဘယွက်ဆက်တယ်ဘိုးနာပေါ့ကျွဲ့တယ်မွေတယ်များတော့လာမနေနဲ့နဲ့တော့တော့မဟုတ်ဘူးတတ်တော်ပါလေဘုန်းကြီးတတ်တော်ပါလေမရှိတဲ့နေရာစူးစမ်းကြည့်တိပင်းခေါက်ခွာကြည့်တယ်ခေါက်ခွာတတ်တော်ကောင်းနေရှိတယ်နေတူးကြည့်တယ်တူးတယ်အောင်မှာ
ตัตวะก่อนชื่อดีเรื่องมาเล่นในใจดิติเรื่องมาเล่นตัตวะนี่ชื่อดีเรื่องมาเล่นในใจดิติเป็นบ่มาเล่นมีบ่ด้วยมีดอกในใจดิเรื่องมาเล่นชื่อแต่ต้องเกิดมาเล่นเปลี่ยนไอ้ตัตวะนี่เรื่องมันหมดไปโอ้ยีกันยังจะขาดเดียวปูหลอกปูจิ๊บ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 โอ้ทองต้องเต็มมาชื่อคนไหนที่ต้องไม่เอาปกติเอลูกชื่อ โอ้ปะกะตองบุญตะลุงจีในระมุกลุยอะว่าบ่มาชื่อแต่ลุยตั้งคนละท้องหัวหน้าตองบุญตะลุงสานะลุงสานเอาไว้ชื่อดีพามาเบี้ยวปลาหลอดดีชาตัตวะตะมิ้วแท้ๆด้วยจีฉันได้ตัตวะนี่บ่เบี้ยวเนาะชาตัตวะนี่ในสัจจิเอ้าเนี่ยตรงมาบุญดูลุจีนี่เบี้ยวผู้ได้สักลุงมันไม่บาเลยกงบ่มันนี่ กูกระดีดีแท้มันเองเสกกระดีเสกกูกระดีเราตัดต่อว่าดูแท้มาเสกกูกระดีสุดละก่อนยีตัวเนี้ยมาเอาไปบ้านเนี้ยยูสาวเยอะเสกกูกระดีแท้ก็ตัดต่อว่าเนี้ยยูสาวเนี้ยมาดูสุดละเดี๋ยวได้สิเดี๋ยวได้ไอ้ลูกบัวสุดละอันนั้นอันนั้นมาจะเข้าไปลูกบัว ลาบีรมาอยากโอเคแค่ได้ก็ไม่รู้จ้องแต่งเสียงแค่ได้เล็กกันตัวบุตรเขาสูงมีแต่หลอกแค่ไหนเพราะว่าอย่างนั้นพวกน้ำเลี้ยงจะได้เพื่อตัวพวกสาวก็ต้องกับพี่กับป้ากับพี่เล็กป้าเล็กสาวเล็กต้องชงเลยกันลุงน้ำเยอะกว่าที่ลุงว่ามีอะไรโอ้อันนั้นมันจะมาอยากแค่ได้สุดเลยที่ท่า พยายามลองเลี้ยงจริงๆก็พาตัดได้ลงพอเราหยิบชีเข้าไปได้จีตระหนี่สันนี่เป็นตัวเดียวไม่เอาเสียเลยพยายามลองลูจีจีเสียเลยลูกมองไม่เห็นตระหนี่สันตัดดัวรีพยายามลองเสียผู้ใดมองเห็นจีเด็ดตัดดัวเสียงออกเงินตัดดัวอักกงเสียผู้ใดดูเอลูกเสียแล้วเรนี่ท่าเดียวลูกว่ากูอยากเลย ตามนั้นเนี่ยเจ้าเนี่ยลูกบัวไม่ใช่มาด้วยในตัวบัวทองต้องเต็งบังก็ดีกระทำก็ยีด้วยลูกไม่ยากในหลอดเด็ดลีดจริงๆเนี่ยกบาดเด้งลงลงอย่างกาลาด้วยเทมาตัวพยาปุ่นดาบาดาวลูกเชิดตัวบาดาวน้องเบี้ยวลูกไม่ยากเอาพยาเนี่ยด้วยด่ะในเซนเนี่ยลีสุดตัวพยาเนี่ยด้วย แต่ไม่เนี่ยเนี่ยลิสุดตัวพยานเนี่ยด้วยด่ะลูจีจีมหูลูเนี่ยพยานเนี่ยตาตาหน้าด้วยด่ะกูบัวไม่ใช่เด็กบีบีบีไม่ด้วยด่ะเอ้าจะพูดได้ว่าเราเรียนลูสุดเลยเอริลูบัวอยากให้เด็กดีลูซึมมันเนี่ยลูพยานเชิงอาสูบุชิมเสร็จตัวกูเรียนเนี่ยหูบัวบางอย่างสัตว์นั่งร่างกันเนี่ยแต่กูพยานมาพิชิตเข็มปุ๊บไปนี่ว่าด่ะไปนี่ มาตั้งแต่เดียดตรงนี้ก็สั่งละสั่งละสั่งละดีอย่าวุ่นอย่างไปเฉยๆก็ละกันได้กันไม่ได้พยายามลองมาได้ไม่ได้มาตัวว่าหน้าจังอักกงสิ่งนี้นะพี่เด็กมันมีเดียวดังหูบุตัวก็เส้นสายมีเดียวดังหูบุเดียวกันจะเนี่ยเดียวดังหูบุตัวกูเองก็เนี่ยไม่ได้ดีลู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 แต่ด้วยแค่เด็กครับ ดูว่าอยากบอกแค่แค่เด้อสุดเลยสักลงกูด้วยเนี่ยด้วยเพราะว่าผมยังสอนนั่งเรามาจินเล่แค่เด้อไอ้เจ้าพยายามเชื่อขันดีอักกงลุ่มนี่เนี่ยอักกงลุ่มนี่เนี่ยนะนี่เนี่ยสอนอาชีพเด็กเด็กเจ้าเอ็งกูด้วยเชื่อรู้อยากแค่เด้อ สอนนั่นต้องเล็กกันตัวเนี่ยอุบมาปีปีเดียเนี่ยเปียเนี่ยนะพยายามคุยพิลุมีลูกที่ลูกน่ะพยายามเชื่อเนี่ยไม่ต้องรู้ได้เชื่อลูกว่าอยากแค่เด็กสุดเลยนี่จ้าเอ้าลูกว่าจะพูดจะพูดอยากพูดสุดละก็บัวบ้องยาสอบบัวอดีตชีดินชาอนันต์ยีด้วยลมไม่ยากหรอก
ကောင်းမှုပေါင်းများစွာဖြစ်ခြင်းဒုစရပေါင်းများအထောက်လာခဲ့ပြီးမှအဲ့ဒီကောင်းမှုတွေရဲ့အထောက်အပံ့နဲ့လူဘဝဆိုတာရကြတာလူဘဝကိုရဖို့ဆိုတာလည်းပဲမိခင်ဝမ်းထဲမှာပဋိသင်္ဍေနေတဲ့အချိန်လူပဋိသင်္ဍေရတာနတ်ပဋိသင်္ဍေနေတာနဲ့မတူပါဘူးနတ်ပဋိသင်္ဍေကဘဝခနဲ့ဆိုတာတခါလေးဖြစ်တာ လူပတိတန်တွေကနေပြီးတော့မိခင်ဝမ်းထဲမှာပတိတန်တွေတရားတဲ့အနေထားဘဝပေါင်းများစွာကကောင်းမှုများစွာပြုလာခဲ့လို့လူပတိတန်တွေနေဖို့အခွင့်အလမ်းရတယ်ထောက်တော့မိခင်ကနေပြီးတော့မိခင်ရဲ့ဝမ်းထဲမှာပတိတန်တွေစပြီးဖြစ်လာတဲ့အနေထားလေးကိုပြန်ကြည့်မယ်ဆိုရင်နာမည်ရုပ်ကိုပူတွဲပြီးဖြစ်တယ်ပတိတန်တွေစိတ်အမိပြုပြီးတော့ ธรรมสัจจุสุตาธรรมสัจจุภาวะยุอสัชชิเนี่ยยุคมอง30เนี่ยผิดไล่ตาเบลอกก็ไม่สะบะแลสุดะคาโหอุปมาเนี่ยပြောတယ်ရှင်โอ้ဘက်ကိုแจกตองนี่เนี่ยเล่เนี่ยပြီးတော့มาอคาเตียลอกขาไล่တယ်ปฏิทันนี่สะตีละได้ดีตา အခါပြာတော့ခါလို့မျက်စိနဲ့မမြင်နိုင်တော့ကြင်ကြီးတော့စူးစူးလေးရှိမှာပေါ့အင်တလောက်လေးရောက်တဲ့နေပြီးတော့မိခင်ဝမ်းထဲမှာပဋိသန္ဓေနေရတယ်စခဲ့တာအဲ့ဒီကနေပြီးတော့မိဖနဘာဘဝနေပြီးတော့မှာပေါင်းစပ်တဲ့တုတ်သွင်းအခြေပြုပြီးတော့မိခင်တို့ရဲ့စားတော့တဲ့မုံပဲတည်းစားအမိပြုပြီးတော့မှာအခြေပြုပြီးတော့မှာပဋိသန္ဓေတရား ထုံပတိတန်တွေတည်တဲ့အချိန်ကာလမှာလည်းပဲလူဘဝကိုတကယ်ဖြစ်ပြီလို့ပြောလို့မရဘူးဘာလို့မရသေးတာလဲဆိုတာခါတို့ရဲ့ဝမ်းထဲမှာပုံကုန်တယ်ပုံမျိုးရှိစေရှိတယ်မယုံသတ်ဆံပါလို့ရတယ်အကောင်ကြီးမဟုတ်ဘူးအမျိုးအစားအဲ့တော့ဒီကတော့ဖယောင်းရှင်တပ်ပြုတ်တဲ့ဆွေးနွေးတော်နဲ့မိတော်မူနေတာတော့သိအာဘုကော အခုဒီနေ့တိတ်ပံပညာတိတ်ပံရှင်းပညာတွေပေါ်လာတဲ့အခါကျတော့ဒီဘိုးတွေပါဘိုးတွေညာဘိုးတွေအိုးပူမျိုးစအများကြီးပဲအနာတည်းမှာတိတ်ပံတွေကတော့မှသူကရိယာပစ္စည်းတွေနဲ့စမ်းတာတာပါတို့ဖရာကလုံခဲ့ပြီးတဲ့နေပေါင်း1600ရောက်ကလေးကတွေ့ရှိပြီးဖြစ်တယ်လူခန္ဓာကိုယ်ထဲမှာရန်သူဘိုးတွေမိတ်ဆွေဘိုးတွေဘလို့ရှိနေတယ်ဆိုတာအကုန်လုံးကျွတ်မဲ့အုပ်တော်လုံးစုံအကုန်မြင်တော်မူခဲ့တာဖြစ်တ
ေဥစာလာမြူစာဘလောက်ရှိတာလဲအဲ့ဒီမိတ်ဆွေဘိုးတွေရှိတယ်လို့ရံသွေဘိုးတွေလည်းရှိတယ်တမျိုးတမျိုးဘလောက်များကလဲဆိုရင်ဒုတိယစီဘိုးတွေဘီဘိုးတွေဖြစ်တဲ့လူတွေသွားဆောင်တာကြည့်ပါလားဘိုးခေါ်ရင်ဘဏ္ဍာဆိုပြီးတော့ဟုတ်လားတမျိုးဒီတော့ဘိုးကိုတားနေချီပြီးရှိတယ်ဆိုတော့ဒုက္ခန္တာကိုဘာအထင်းမှကြီးစရာမလိုဘူးပေါ်လို့ရဲ့ဆံရမြို့တော်ဒီထဲမှာသူတို့အချင်းချင်းတက်ခိုက်နေကြတဲ့နေသားတွေတစ်ခါတည်းတွေ့ရတယ်။ယန္တဝိမေမိတ်ဆွေတို့အချင်းချင်းအပြန်ပြန်အလားလားတိုက်ခိုက်ချက်စီ။အဲ့ဒီကမိတ်ဆွေဘုရားနဲ့ဝိုင်းနေပဲဂျမ်းမာကြီးရဲ့စပယ်ရှယ်ကော။ယန္တဘုရားအနေနဲ့လည်းဂျမ်းမာကြီးရဲ့စွာအနေနဲ့ဒီလိုပဲပေါ့။အဲ့ဒါကဆိုလိုတဲ့အတိုင်းပဲကစောစောကမိခင်ဝမ်းထဲမှာဗတိတန်တီတီလာတဲ့တာတိတီတီလေးကိုပို့ကုန်တယ်ဝမ်းကိုက်ပြီးစားတော့လိုက်ဒီလိုအခြေအနေမျိုးရောက်လာစရာရှိလားရှိပါဘူးရှိတယ်အဲ့ဒီကနေပြီးတော့မှအဲ့ဒီတာတိလေးဖြစ်လာတဲ့ကခုနှစ်ရက်ဟုတ်အမြောက်တာတိမဖြစ်သေးဘူးကလလရည်ကြီးလို့ခေါ်တာခုနှစ်ရက်နောက်ပြီးတော့တားဆင်းရည်လူက9ရက်အမြုပ်လေးက9ရက်ခက်မှ9ဖြာပေါ်လာတာ49ရက်ချက်မှာခက်မှ9ဖြာပေါ်လာအမတိတာခက်မှ9ဖြာဆိုတာခေါင်းကတစ်ခက်ပခုံးနှစ်ဖက်တစ်ခက်ခြေနှစ်ဖက်ကနှစ်ခက်ဆိုတော့9ဖြာ49ရက်မြောက်ရောက်မှာ
တွေ့ရတာအဲ့တော့ဘုံသိပ္ပံပညာရှင်တွေကဘာပြောသလဲဆိုတာခါလူတွေရဲ့အတက်က45ရဲ့ကျော်မှာနှလုံးခုန်လုံးကြားတယ်အဲ့ဒီအချိန်ကျမှအသက်ဝင်တာနာအဲ့ဒါမှဖြစ်တာတဲ့သူတို့ပြောတာနာတရားကသူတို့နေရာမှာမဟုတ်ဘဲနဲ့သူတို့ကဝင်လျှောက်တာရည်ဖို့ကောင်းတယ်ရှင်းအောင်ပြောတော့သူတို့နေရာမဟုတ်ဘူးစိတ်ပညာဆိုရင်တော့ဘုန်းကြီးလက်ခံသိတယ်အဲ့ဒီသိပ္ပံနည်းပညာကသိပ္ပံကဒီစိတ်သိပ္ပံဆိုတာရုပ်ဘိဆိုင်ရာနဲ့ပတ်သက်လို့သူတို့ကအဲ့ဒါကိုပဋိသင်္ခေတည်တဲ့အခါမှာနန္တရားမပါပါသိဘူးတဲ့သူတို့ဘလူလို့တည်လဲစမ်းတတ်ခြင်းနှလုံးခုန်လို့ကလေးမှမကြဘူးတဲ့ဘယ်အချိန်မှကြားတာလဲဆိုတော့49ရဲ့မြောက်မှာကြားတာတဲ့သူတို့ကရိယာပစ္စည်းကညံ့လုံးလို့49ရဲ့အချိန်မှာတည်နေတာရှင်းအောင်ပြောရအောင်ပဋိသင်္ခေတည်တယ်ဆိုတာကပဋိစ္စသမုပ္ပါဒ်နဲ့ပြောရရင်အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏံဆိုပြီးတော့စတင်ပြီးတော့ပဋိသင်္ခေစိတ်ဖြစ်တာဝိညာဉ်စပြီးဖြစ်တာဖြစ်တယ်။ဝိညာဉ်ဆိုတာဆောစောနာဝိညာဉ်ဆိုတာကကာမတတိစွာအားကြောင့်ဖြစ်ပေါ်လာတဲ့ဝိညာဉ်အဲ့ဒီဝိညာဉ်ကနေပြီးပဋိသင်္ခေတည်တာ။အဲ့ဒီဝိညာဉ်ကပဋိသင်္ခေတည်တည်ချင်းရုပ်လာပြီးဖြစ်ပြီးအဲ့ဒီမှာရုပ်ကြီးစက်တဲ့ပေါ်လာတယ်။ရုပ်နာနှစ်ပါးပေါ်လာတယ်။ရုပ်နာနှစ်ပါးပေါ်လာတဲ့အချိန်မှာကျောင်းနာပေါ်လာတပြိန်နဲ့ထဲပေါ်လာတခြားစီပေါ်တာလားတပြင်းနဲ့တည်းပေါ်တာလားတပြင်းနဲ့တည်းပေါ်တာအဲ့တော့ယုံနဲ့နံတပြင်းနဲ့တည်းပေါ်လာအဲ့တော့အဲ့ဒါဆိုပဋိသင်္ခေမိခင်ဝမ်းထက်မှာပဋိသင်္ခေတည်တည်ချင်းပါနဲ့ပါတပြင်းနဲ့ဖြစ်တာလေယုံနဲ့နံဘုရားဟောတာဒီနေ့ပြီးတော့သိပ္ပံပညာတို့ကနေပြီးတော့မှ49 49ရဲ့ကျော်မှဆိုဟောဘုရားကဟောထားတာ49ကိုရကြောမှာခဲမှာငါ့ပြပေါ်လာတာဟုတ်ကွာအဲ့ဒီအချိန်ကတော့သူကဟတ်တယ်ဝုထုဆိုတဲ့နှလုံးဒီဘာလို့လဲဆိုတော့သူအလုံးပြီးပြီးပြီးနဲ့အလုံးတော့ပြီးသူကပါလာပြီဟုတ်ကွာတကယ်တော့ယုံနဲ့နာမတိတန်ဒီဒီကရက်ကဘာနဲ့ပါဖြစ်တာလဲယုံနဲ့နာ45ရက်မှပေါ်တာဟုတ်ရလားဟုတ်ဘူး45ရက်မှကျတော့သူကထင်ရှားလာတာဘာလို့ဆိုခဲမှာငါ့ရှာပြီးပူတွဲပြီးတော့ဟတ်တယ်ဝုထုဆိုတဲ့နှလုံးအဲ့ဒါဒီပါလာတာအဲ့ဒါကြောင့်မလို့အဲ့ဒီအချိန်မှာတိတ္တထင်ရှားတာတကယ်တော့လင်းစင်နဲ့တူတွဲပြီးတော့မှဝိညာဉ်ဖြစ်ဖြစ်ချင်းယုံနဲ့နာတူတွဲပြီးဖြစ်လာတယ်နော်အဲ့ဒီယုံကြောင့်လည်းပဲနာကနေပြီးအမိပြုလို့ရတယ်နာကြောင့်လည်းပဲဒီယုံကရှင်သာဒုဝါမှုဆိုတာဖြစ်လာတာအပြတ်နာအမိသည်ပြုပြီးအင်းရဲ့မိနဲ့တတ်တည်နဲ့ကြောင်းတူဆက်ပြီးကြတာတလူဆိုတဲ့အခါကျတော့49ရက်မှပေါ်တာလားပဋိသင်္ခေတည်စားကလေးကပေါ်တာလားဟာစားဆိုပေးချင်းစားလဲဆိုစက္ကန့်ပိုင်းအတွင်းထဲမှာယုံနေတာတည်ကြည့်ဖြစ်တာပဋိသင်္ခေစိတ်တည်ဝိညာဉ်ဖြစ်တယ်ဝိညာဉ်ရဲ့တတ္တိဘလောက်ကြောင့်မြန်တယ်လဲဆိုဟောဒီလက်ဖြောက်တစ်ချက်ဒီအချိန်မှာကတိတိုင်းပြည့်စုံပြီဖြစ်တယ်အော်အခုသိပ္ပံရှင်နဲ့ရဲ့လက်ရှိစီလိန်ဒီဘလောက်လဲဆိုဒီစက္ကန့်အတွင်းမှာပလောက်ရှိတယ်မိမောင်ရှစ်ထောင်နဲ့ချောင်းနဲ့လေးစဲဆိုတာအခုဒီဒီညုံညာနဲ့အတူတူတွေ့ထားတယ်ဒီကတော့အဖြစ်အပျက်ညံနေတာကိုတွေ့ထားတာဖះရှင်ဒီလိုဆိုရင်လက်ဖြောက်တစ်ချက်တီးတဲ့အချိန်မှာဂတိတသိမ်းဖြစ်ပြတ်သွားတယ်အဂတိတသိမ်းဖြစ်ပြတ်သွားတဲ့အချိန်မှာပဲယုံနဲ့နာပဋိသင်္ခေစိတ်ဝိညာဉ်ဖြစ်ဖြစ်ချင်းယုံနဲ့နာဖြစ်တယ်ဒီလိုပြောတော့ဘုရှင်ပါတယ်ဟုတ်လားဒါဆိုအဲ့ဒီအချိန်မှာယုံနဲ့နာဖြစ်တယ်အဲ့ဒီမှာဆိုလိုတဲ့အတိတ်ဘက်ကလူ့ဘဝရဖို့ခက်ခဲတဲ့အကြောင်းကိုပြောနေတာအခုပြောနေတာနော်အကယ်၍မြတ်အဲ့ဒီအမြုပ်တုံးကနေပြီးတော့တောက်ပေါ်တယ်တက်ခိုင်စားတော့လေဒီလိုဖြစ်လာစရာအကြောင်းရှိလားဟဲ့ခလေးကနေပြီးတော့မှအကယ်၍အဲ့ဒီတပ်တင်လေးအချိန်မှာမိအမေကနေပြီးတော့မှခက်မှငါးဖြတ်ပေါ်တဲ့အချိန်မှာပဋိသင်္ခေပြည့်စင်နေတဲ့အစအတော်တွေကိုစားရင်လေဒီလိုလူဖြစ်လာစရာအကြောင်းရှိပါရှင်အဲ့ဒီမှာမတည့်တဲ့အစာတွေဆေးဝါးတက်စာတွေသွားစားမြင်ဒီပဋိသင်္ခေတချို့ပဋိသင်္ခေရှင်းသွားတယ်လို့ကြားဖို့မလားအဲ့ဒါဆိုတော့အဲ့ဒီအချိန်မှာဟင်းတို့ပျက်စီးသွားမှဆိုဒီလိုဖြစ်လာစရာအကြောင်းမရှိဘူးအကယ်၍မိဘကနေပြီးတော့မှအဲ့ဒါလောက်ထိကြောင်းစောင့်ရှောက်တာအောင်နောက်ဆုံးတော့မွေးခါနေ့အချိန်လေးမှာတချို့ခက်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 မွေးရတာ
ခက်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 မွေးရတယ်အခုကြတော့တချို့ကြတော့ခလင်းတည်သွားတယ်တချို့အမေတည်သွားတယ်လို့မရှိဘူးလားအဲ့ဒီအချိန်မှာမွေးခါစမှာခက်ခက်လုံးတော့အဲ့အချိန်တည်သွားရင်လည်းသူဖြစ်လာစရာကောင်းမရှိဘူးဟောလူဘွားရဖို့ခက်ခဲတယ်ဆိုတဲ့အကြောင်းပြောကြည့်တာနော်အကေရွေးများဗျာမိခင်ကနေပြီးမွေးလေနဲ့ထားအောင်အခုမကြာခဏအင်တာနက်မှာတွေ့ရတယ်ခလေးမွေးပြီးဒီတိဆုံးတတူအဲ့တဲ့တဲ့တတူအဲ့တဲ့မွေးတယ်အမိုက်ဘုံကပေါ်ထိုက်တာအများဆုံးတွေ့ရတာအထိုက်နေတာအိုးအဖေမရှိတဲ့ကလေးနေမှာပေါ့အဲ့ဒါမွေးပြီးတော့အဲ့လိုဆိုရင်လည်းအခုတို့ဒီလိုဖြစ်လာစရာအကြောင်းရှိမှလားရှိပါဘူးအဲ့လိုမဖြစ်နိုင်ဘူးလားတချို့တယောက်နဲ့ကမှတော့အဲ့ဒီကလေးတွေအကုန်လုံးလက်ကောက်ကောက်တော့ပါနှလုံးတွေဆဲကြောက်ကတည်းဆဲကလေးတွေတပုံတော့ကိစ္စလက်ခပ်ပြစ်ထားတယ်နှလုံးတွေကြောက်ကတည်းဆဲဟိုအစားထိုးထည့်ဖို့အတွက်အဲ့လိုလက်ထားပြီးတော့ဟိုမှာလုပ်တာအော်အဲ့ဒီအချိန်မှာတောက်လိုက်တယ်သွားပြဲသေးပြီဟုတ်လားအကြေးကြီးတိုးတတွေဒီအချိန်အနေကိုရောက်လာဖို့ဆိုတာစောင့်ရှောက်တာငယ်တုန်းကမိခင်ကဝမ်းထွက်လွယ်တဲ့အချိန်တော့ဆောင်းရှောက်အပြင်ရောက်လည်းမိဘတစ်ပါးကအထူးဆောင်းရှောက်ပါအဲ့ဒီအပြင်အခုအချိန်လေးအချိန်အခါမှာတို့တွေတံမီးစင်လာကြည့်ဘလောက်ဒီဆောင်ဆောင်းရှောက်ထားတယ်လေဒီခဏဆေးဝတ်တဆာမြူးမြူးနဲ့အနေအထိုင်နဲ့ပြုပြင်ရတယ်အစားအသောက်နဲ့ပြုပြင်ရတယ်ရတဲ့ဥတုတွေတွေ့ကြုံလာတဲ့အခါကျတော့အဲ့လိုအခက်အခဲမရှိအောင်အမျိုးမျိုးပြုပြင်ဖန်တီးပေးရတယ်ခန္ဓာမောက်အလုံးရှုံးတာလောကမှာဘာမှမရှိဘူးကွာရှောင်းတယ်ဘာလို့အလုံးရှုံဆုံးတော့အရာကိုအဲ့ဒါအလုံးရှုံဆုံးတော့အရာဒီခန္ဓာရှိလို့အလုံးရှုံတာခန္ဓာမရှိရင်ရှုံကြအကြောင်းသူ့ကိုဆောင်းရှောက်ရတာဝေးလိုက်ဒါဆိုဘဝဆိုလွယ်လွယ်လေးရတာဟုတ်ရလားမယုံနဲ့အခု၄၅ရက်လောက်မစားမနေကြည့်ချက်ချင်းပဲခန္ဓာထဲမှာပါဖြစ်လာပကတိအတိုင်းထားလို့ရတဲ့အရာမဟုတ်ဘူးလို့ပြောတာအစင်ရဲ့ပြုတင်တာဒီလိုဖြစ်ပေါ်လာဖို့ကြတော့လေခက်ခဲတယ်ဖြစ်ပေါ်လာအောင်ကြတော့လေဆောင်ရှောက်ဖို့ခက်ခဲတယ်အလုံးအမဆောင်ရှောက်ရတယ်စပယ်စဆောင်ရှောက်ရတယ်အဲ့ဒါကိုမသိကြတော့တချို့ကလာချင်တော့လို့အသာအိမ်ပြောင်းလဲပြီးပေါင်းတင်လိုက်သေးတယ်ပြဿနာတက်မှာမတွေ့ဘူးတလောင်းပြတ်ကတိကပါပြုစုဆောင်ရှောက်ထားတဲ့ကြားတဲ့ကနေလာချင်လို့မြေနာပေါင်းတင်လိုက်တယ်ဟုတ်လားတလောင်းလုံးရှောက်တဲ့ခန္ဓာစောက်ကြီးအဲ့ဒါကိုစပယ်ရှင်အသာပိတ်ရှင်သေးလို့ရှေးပေါင်းတင်လိုက်သေးတာမကဲကျဲစင်ဆိုတာကမ္ဘာအဆုံးပေါ်နာမည်ကြီးဆိုလို့ကြားဖို့တော့မလားမဟုတ်ပါဘူးဗျာ၄၀နှစ်ထက်နဲ့သွားရင်လူမဲကနေလူရှူလောက်တော့လူရှူဆိုတော့ဘာဖြစ်တယ်လဲဆိုတာသူအသားအည်ကြီးလာလို့အပြောင်းလဲလောက်လိုက်တာအမေကနေအဆုံးအပြောင်းလဲလောက်တဲ့အခါကျတော့အသက်မရှိနေရတဲ့သူဘယ်လိုနေလဲဖန်ပေါင်းချင်တယ်သူအဲ့တဲ့ကတိကတိတခုတည်းကိုညတိုင်းဖောင်းပေါင်းချွိုင်းတယ်။တပည့်ရှင်အဲ့ဒီနေရာသူအဲ့တဲ့ကတိတခုတည်းကိုဘလောက်ပေးလဲ။အမေရိကန်ဒေါ်လာ3လောက်ပါ။အဲ့လိုတည်နေတဲ့တဏ္ဍာအဲ့တာ။စပယ်ရှယ်လာချင်လို့ဘာဖြစ်နေလို့နောက်ဆုံးကြတော့သွားတာလေ။တက်တန်းစင်မနေရပဲနဲ့သွားတာလေ။ဒါပေမဲ့သူလောကီတင်ဟာစားပြီးခဲ့ပါလား။တဘောအတိတ်မဲ့ကောင်းပါလေ။တဘောဘူချုံလုံးပြီးတော့အတေးဆန်းနေမှာပါတည်တယ်ပါနေတဘောဘူမဆန့်ကျင်ပါနဲ့တဘောကိုဆန့်ကျင်တဘောရဲ့တန်ခါချင်းခံရပါလိမ့်မယ်အတက်နဲ့ရင်းပြီးအတိတလုံးပြေးခဲ့တယ်မကဲချက်စဲအဲ့ဒါတော့ဘုန်းကြီးတို့မပိတ်သွားတယ်အတက်နဲ့ရင်းပြီးတော့အတိတလုံးပြေးခဲ့တယ်အဲ့ဒါတဘောဘူမဆန့်ကျင်ပါနဲ့တဲ့တဘောကိုဆန့်ကျင်တဘောရဲ့တန်ခါချင်းကိုခံတတ်တယ်သူပြောတာသူဆိုအသက်တစ်ခုလုံးပေးရဒါဆိုဘဝကလွယ်လွယ်လေးနဲ့ဆောင်းဆောင်းလိုက်တာဟုတ်ရဲ့လားဟုတ်ပါဗျာရွယ်တယ်လားရခဲတယ်လားရမှာဘီးဆောင်းဆောင်းရွယ်တယ်လားဆောင်းဆောင်းခက်ခဲတယ်လားခက်ခဲပါလေဒီလိုရဖို့အခက်အခဲဆုံးသောအရာဘုဒ္ဓဘာသာမှန်လို့ဘဝပဲလူတော့ဖြစ်ပါရဲ့ဒါပေမဲ့လူဆိုပေမဲ့အနှစ်သာရရှာခွင့်မရတဲ့လူတွေပဲကမ္ဘာပေါ်မှာအများကြီးတွေ့ကြုံရတာဖြစ်ပါတယ်ဆိုတော့အစ္စလာမ်ဒီဟူသောလူရှိနေမဲ့ခရိယန်အစ္စလာမ်ဟိန္ဒူ
ကျူစရှိတဲ့အခြားဘာသာဝင်လူတွေတော့ဖြစ်နေမယ်ဆိုရင်ဘဝထဲမှာရှိတဲ့အနစ်တရားကိုအပြည့်အဝထုတ်ယူဖို့ခွင့်လားမရှိဘူးမရှိဘူးမရှိဘူးရရှိထားတဲ့ဘဝကိုစနစ်တကျအတုံးချပြီးတော့မှဘဝထဲကရတဲ့ရထိုက်တဲ့အနစ်တရားတွေတံဖိုးတွေအတိတ်တွေကိုထုတ်ယူဖို့ဆိုတာဘုရားဘာသာပါသာဝင်လူသားတည်တယ်ရပါရှိတာအဲ့ဒါလို့ဘုရားပါသာဝင်လူသားတို့ဟာဘလောက်ထိကြရဖို့ခက်ခဲသလဲကြောက်ခဲသလဲဆိုတာခါဆောစောကပြောခဲ့ပြီဘုရားလုံးလေးသိချင်းနဲ့ကပါတသိန်းလုံးလုံးပရမီဖြစ်ခဲ့တာလူဖြစ်နေဘုရားပါသာဝင်ဖြစ်တာခွန်နံဘဝပဲရှိဟုတ်ကိုးဘဝပဲရှိပါကိုးဘဝဒါကြောင့်ဘုရားရှင်ကနေလက်ကမ်းဥပမာနဲ့ပေးတာတိတ်တဘောချာခွန်ကြီးတို့အဲ့တော့တိတ်တဘောချာအဲ့ဒီလက်ကမ်းဥပမာကထင်ရှားတယ်ကိုးဘွားထင်ရခဲ့တာဗျာနေအဲ့ဒီမှာသူဖြစ်ခဲ့တဲ့ဘဝတွေထဲမှာလင်းရင်ချင်းနဲ့ကဘာတသိန်းလို့ပြောလို့မရဘူးစိတ်တည်တံတက်တင်ချင်ရနောသင်ချင်ရဝါစကံကာယဝါစံစတုချတာပုတ်တထံအမှုပံပါခရလောင်ဗရမီဖြည်လာခဲ့တာတင်ချီ20ပါဗျာစိတ်ဓာတ်တတ်တတ်တင်ချီဟာစိတ်နဲ့တက်တက်ဖျက်ဖြစ်ချင်းလိုက်တာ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 လို့စိတ်နဲ့တက်တက်ရက်လာတဲ့အရာတွေဟာစိတ်နဲ့တက်တက်တောင်းစုပြုလာတာခုနှစ်တင်ချီတဲ့စိတ်ဓာတ်တတ်တတ်တင်ချီဟာနဝတင်ချီရဲ့ဝါစကနှုတ်နဲ့တက်တက်မြက်ဆုံပြီးတော့ဆူတောင်းလာတာကကိုးတင်ချီတဲ့ကိုယ်ရောနာရောစိတ်ရောတုံးခုစလုံးပေါက်ပြီးတော့မှအင်းတိတ်အတိတ်ဖြည့်ချင်လာတဲ့အနေထားမရမဖြစ်ဘူးရမှာဖြစ်မယ်ဆိုတဲ့အဲ့ဒီပရမီဖြည့်တာကကိုနှုတ်စိတ်သုံးပါလို့အင်းတိတ်အတိတ်အယူကြီးကြီးအသက်တည်တည်အကြီးခန်းခန်းအဆောင်ကိုကျုံးပါမီဖြည့်ချင်တာကလေးတဲ့ချေအဲ့တော့ဖယားနောင်တဆုတဆုဖယားတဆုတဆုဒီပို့ဆိုတာဘလောက်လဲတင်းချင်းနဲ့ဆက်ဖြစ်ပါဘလောက်ပါလဲတင်းချင်း20လုံးလုံးအဲ့ဒီတင်းချင်း20လုံးရဲ့အတွေ့အကြုံလူဘဝနဲ့ဘဏဘဝပဲပုဗ္ဗဘာသာကဘဝဘဏဘဝပဲဖြစ်တယ်ဘူဘဝစဉ်းစားဒီလူဘဝမျိုးကိုအလွယ်လေးရထားတဲ့လူများမအောင်မိကြပါနဲ့ဗျာဒီတန်ဖိုးတွေမသိရင်တန်ဖိုးလို့ပြောတဲ့စကားလုံးကသိမှာရှိတာမသိရရှိတံဖို့တိမှာတံဖို့ရှိတံဖို့မသိတံဖို့ရှိပါဗျာရုပ်တရားလေးဒီနေ့တော့ဓမ္မတဲ့ဘုန်းကြီးနဲ့ဒီနေ့တဲ့ဓမ္မတဲ့ခရီးတော်ကထံကနာထဲ့လို့ကြောင်းတည်ယူလာအဲ့ဒီကတံဖို့ရှိနေလူလုံးမလဲတံဖို့မရှိတဲ့ဟိုတံဖို့မရှိဘူးဆိုတော့ငါလည်းမသိဘူးနဲ့လည်းမသိဘူးတံဖို့အများကြီးရှိနေဆိုဒီမစီတီတဲရအောင်နေဘဝထဝက်တောင်းစီတီတဲ့ထဝက်ထဲအဲ့ဆိုနားလေတဲ့လူတွေကဆိုစပိတ်တယ်ဖုန်ကြီးနားလေတဲ့လူခေါ်ပြတချို့ကအစိမ့်မဟုတ်ဘူးစီတချို့ကတူတယ်တချို့ကစီတိုင်းနဲ့တကယ်အစိမ့်ဆိုရင်တိုင်းပေါင်း8000ကျော်တာဒီတပွင့်ထဲကို8000ရနေဦးစင်းလေဖုန်ကြီးကနားလည်တယ်။အိုးအလိုလာတူကဘာတံဖူးမှမတိတာဖြစ်တဲ့အတွက်ဘာအာမတံဖူးထတာဖြစ်စလက်ခါပဲခုနကောတင်လိုက်ခုနကောထားလိုက်အဲဒီဘူးကြီးဟောပကထားလိုက်သူလာကြည့်တဲ့အခါကျတော့အစိမဟုတ်လို့တဲ့အကုန်လုံးအစိမအစိဒါဆိုတိုင်းမောရှစ်ထောင်အနေဆုံးတည်းတည်းတပြည့်တည်းအဲ့လိုဆိုလောက်ဝေးစားမအောင်အဲ့ဒါဒီမှာခရက်တယ်တူတူတွေ့လဲကျိုးရှိအောင်တည်းလဲကျိုးရှိအောင်ဆိုပြီးတော့ခုအပ်လိုက်တယ်အပ်လိုက်တော့တချို့ကတော့အစိမ့်မဟုတ်ဘူးစဉ်းစားဒါမဲ့အစမ်းနဲ့မပြောနဲ့သံပတ်မနေငါပေါ်လိုက်တယ်ဆင်ကရီးရတဲ့သံတမတေချာတာအဲ့တော့ဆိုလိုတဲ့အတိုင်းပဲကပါလဲတံဘိုးမတိတော့တံဘိုးမရှိတံဘိုးမရှိတံဘိုးမထတာဘူးဟုတ်လားအခုလည်းပဲတုတ်တွေဒီဟာဘုန်းကြီးဘာလို့ပြောနေတာလဲတံဖို့တည်အောင်လို့တံဖို့မတည်ဟုတ်ကောတံဖို့ရှိမှမတည်
တမ္ပုမထာတာဒါကြောင့်ဘုရားဘုဒ္ဓဘာသာဝင်ဘုရားကြီးရထားပါလက်ကနေပျော်တာပါတာစားတာတော့ခါပျော်တယ်လို့မြုံနဲ့ပာနိတာရာမရှိစားလိုက်တော့လိုက်ပျော်လိုက်ပါလိုက်မော်လိုက်ကြွားလိုက်တဲ့အချိန်ကုန်ပါရတာလူပဲဘုရားတစ်ခုလုံးတည်သွားတာကတရိတ်ဆောင်နေပါမှတူရှင်ပြောစောင့်မီးရဲ့တရိတ်ဆောင်တော့တည်တယ်ရှင်ပြောဒီလိုလေးဘုရားမှာဒါမရှိရှင်တော်လို့မရဘူးမှန်တယ်ဒါရှိမှဘုရားကိုရှင်တော်လို့ရတယ်ဒါပေမဲ့ဘုရားဆိုတာရှင်တော်နေယုံနေတဲ့အတိတ်ရှိတယ်လို့ပြောလို့မရဘူးဒါကြောင့်မလို့အဲ့ဒီမှာစောင်းနေမရသေးဘူးစောင်းနေရမှာစောင်းနေရရှိလာပြီဆိုရှင်တော်လုံးရပြီရပြီဘာလို့ပါမလဲတောင်ခုံးမဖြတ်နိုင်တဲ့အနစ်တာတာပြီထုံရမှာဘာလဲတော့တောင်ခုံးမဖြတ်နိုင်တဲ့အနစ်တာတာပြီဒီဘဝခန္ဓာထဲမှာရှိနေတယ်အနစ်တာတာတောင်ခုံးတောင်ခုံးမဖြတ်နိုင်တဲ့အရာတွေအတွင်းထဲမှာရှိလူသားလေးရဲ့တာမှာရှိတယ်ဒါပေမဲ့မတည်ကြအဲ့တော့ဘဝကိုတံပိုးထားတာမှာတံပိုးတီလို့တီလို့ခက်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 တီရလာမှာတော့လာလို့သိမှာတံပိုးထားတာမှာအဲ့ဒီတံပိုးထားတာမှာတံပိုးရှိမှန်းသိမှာတံပိုးထားတာတံပိုးထားမှာအနစ်တရားကိုထုတ်ယူတာမှာဘောဘောလားလူဝင်လေးနဲ့ရလာတဲ့အရာတော့ဘဝဆိုတာဘုဒ္ဓဘာသာဝင်ရဲ့ဘဝကဲခရလည်းပဲလူဝင်လေးချင်းလာတာမဟုတ်ဘူးစောစောနာတော့ဒီတော်မင်းတစ်ခုဖြစ်ဖို့ရေးတင်းချင်းနဲ့ဆက်လုံးလုံးပရမီဖြစ်ရနောက်ဆုံးဘဝကြောင့်တဲ့အခါကြည့်မလားအလောကမှာဓမ္မစီစဉ်ကြီးမားတဲ့မိမအဖြစ်ကနေပြီးတော့အထီးဆုံးနားဆုံးပါဆုံးမယဆုံးဆွေဆုံးမျိုးဆုံးတိမ့်ပြီးပါဆုံးပြီးတော်ရထွက်ခွာမိပန်းကြီးတီနာစီဆိုင်မှာလူပင်ဖြစ်လက်ကစားနတ်နဲ့မချတဲ့စီဆိုင်ကိုစွန်ပြီးတော့တော်တယ်မှာတယောက်ထိုင်နေရတဲ့အနေဒါဥပွားဥတောင်ဥတယောက်ထိုင်နေရဘလောက်ခက်ခဲဆိုတာကျင့်ခဲ့ရတယ်ဆိုတာစဉ်းစားကြည့်မယုံရင်လည်းအခုလက်တွေ့အကောင့်ထဲပေါ်လို့ရတယ်ဟုတ်အောင်လားဖူပြီးချောင်းဆောက်နေတယ်နေမလားနေမလားဟမ်ဒီအနေမလားသူနေမလားတပါးတည်းရမယ်ဆုံးဒီနာလာခံစားအော်တပါးတည်းဖရလောင်းချောင်းမှာမရှိဘူးဘူရမတည်းရတာကိုလေးတီးတီးလေးပါလားမို့ခါအဲ့ဒီကိုတော်နေတယ်နေရကတော့အဲ့ဒီရှိဖရချောင်းခါနာမှာတိတ်တိတ်ကြီးတိတ်တော့မှတည်ရတာချောင်းလို့မရှိဘူးလူပင်ဖြစ်နေကစားနော်မင်းနာလို့စီစဉ်ကြည့်မှလည်းမင်းသားအဲ့ဒါအာရုံစုံပြီးတပါတဲ့ချက်ချက်ချက်တတိယကောက်စားနေနေရတာဘလောက်ခက်ခဲမလဲကိုဘွားကိုတောင်ဆိုတာဘလောက်ခက်ခဲတယ်ဆိုတာကိုကိုတည်းတယောက်တည်းနေချင်မသိရှင်းနေကြောင်းတော့ဘုရားဒီမှာနေခဲ့တာဘွားဆိုတာလာတာရှင်းတာခွင့်ရတဲ့အရာမျိုးမဟုတ်ဘူးအောင်တည်ဒီမှကြည့်ချမကြီးမကောင်းစိတ်တည်းနေလို့လည်းမရှိဘူးစိတ်ကောင်းလို့မရှိဘူးအခုလမ်းပေါ်တော့တည်ရခုကလည်းချိန်တော့ဘယ်မှာဟဲ့ဦးသားချင်းချီချင်းရွာလာချင်းချီချင်းတူတူတူတော့မတော်တကအသွားမတော်တလန်းဆိုပြီးတော့အပေါ်မတော်မတော်ကြည့်နေအပေါ်မွေမိမိမွေပေါ်သိနေအဲ့မွေပေါ်အချင်းကြီးသိနေဟေ့တခါတည်းအစားမလည်းတခါမဖြစ်အစားမလည်းချက်ချင်းပဲသိပါနေတယ်ယောဂခန္ဓာကိုယ်ဆောင်ဆောင်တာမလို့တော့ဤထဲမှာတယောက်တည်းနေကြည့်မှသိတယ်ဒါပေမဲ့ခေါင်းဖူးရတော့ဘာဖြစ်လဲအချိန်ကြီးသိနေတယ်ခဏနေလဲသိနေခုနဖူးကြီးဆိုကြားနေတူတူအိုက်ဖူးတယ်ကြားအိုးချီတော်နေပူတီပူတီအဲ့ဒါကနားလာနေနေချင်းစီနားလာနားလာနားလာမြေနာနာကြတော့နှချီဆိုနာမည်တူတယ်တော်တော်ကြတိုင်းနာမည်ရွှေချီရွှေချီရွှေချီပြီးတော့တပဝေးသွားဝေးပြီးတော့ဟုတ်ပဲကြတော့ဟ
คุณน่ะจะรู้คู่แฟนเนี่ยนั่งอยู่ปิ๊ดมาปะสะพอเลยไอ้ตัวตัวเองอ่ะไอ้จ้องหน่อยไอ้นั่นนี่จริงกวยไปเลยหลังไม่ตีต้องจ้องลงมาอย่างนะเขาจะมาจีมาจีมาจีเนี่ยนั่นแหละแต่ตาเล็กนี่ไม่อ่ะนะเว้ยไม่จีนั่นหลุดถ้าหลุดจีบล่ะเลยกูไม่ใช่เด้อเฉยๆตีนี่ยาท่าเนี่ยบอกว่าเลยๆละเฉยๆตีนี่น่ะล่ะ คุณเล่นตีนี่คุณน่ะเล่นตีนี่เอ้าจังหวะมันตีเพิ่นตีออกลงมาว่าซะยาท่าเนี่ยบอกว่านี่อะคุณงั้นมันต้องขึ้นชื่อนี่แหละอะคุณชินตานี่ตีเลยอะคุณชินนี่แหละขณะนี้จ้างนี่ตะบอนนี่ล่ะด้วยซ้อไปมวยล่ะปอยเนี่ยซ้อไปปะตู่มันแหละกูเก๋ผู้บะตู่มันไม่ชื่อต่อมาอารมณ์เดียวกันแหละอะเฉยนั้นตีท่า ตีมิชินอดีตน่ะมิชินไม่เลี้ยงเด็กเฉยๆตีนี่เนี่ยบะเดชินตีอ๋องดอกบ่ชินเนี่ยล่ะหุล่ะอดีตชิบาล่ะอ๋องดอกอะลุยาดาเนี่ยบัวเนี่ยกะตีกะตาซ้องชอกทาบิเฉยนี้ไม่ตีไหนไหลตีซ้อยบามาตกตะซ้องซากะตอกกะเปาะกะปากกะเนี่ยไม่มีเลี้ยงๆพอๆซะๆนี่อนิตาราชิบามล่ะชิบาดังรู้ชิบามล่ะชิบาชิ เพราะว่าสุดาชินตันยัดดีเนียงเล่นเนี่ยอดีตเนี่ยชีวิตลูกเดี๋ยวลูกไม่เอามีดาวสุดด้วยทางยูยงยูในยงเล่นหลังเนี่ยอดีตเนี่ยชีวิตลูกเดี๋ยวลูกไม่เอาฮัลโหลเอลูกไม่เอาอะไรเลยตรีสามีตุ้ดตาตมีเดียวไม่มีตาจาร์เลยคุยมาจีเด็กของจีก็ไล่ฉันสามีตุ้ดเนี่ยนู่นได้ปุ๊บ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 เนี่ยนู่นสุดอะไรเป็นซะตรีสามีสามีเนี่ยสามีชีเด็ก มาเรียนดูอาจารย์ตัววันนี้จริงอันนี้ตัววันนี้ดูดีสาวคนนี้เองต้องเห็นเราไหมปะเพราะว่าทุกคนสงสัยไหมสิเทรคสันตาพาวิสิตเทรคมิสิตเทรคมิสิตดูสุดาดูเนตตาในอดีตนั่นสิมาดีมาดูเพื่อเชื่อพารุดูขอราเลสอัตถนาธรรมนาติสานาดีดีมโนโต จูชีดีไม่ชีดีดูแควชันตีดันลูลูอะไรเลยจูชีไม่ชีดีดันลูลูฮัลโหลฮัลโหลลูกขอได้ไหมจูเนี่ยเด็กเนี่ยมีลมแควชันตีดันได้ด้วยจังลูลูขอได้เนาะอาจารย์นัดทำงานดีสนัดดีสายต่อไอ้ตีลูลูลูขอได้ฮัลโหล อติชิมันลูกขอรู้ยาเลยเนาะอติไม่ใช่ลูกขอรู้เอริอติดีสาตตตไอตานี่แต่ติโมบุเอรากะตรัยสันเลติเดลูโซเรอติดีลูโซเรอะยาเอนอลีเนติยาเมอะยาโมบุกุตละกุตละมนาติสนะติดีมโนดทัพพะกุตุอะกุตุลูแควชะติตะลูลูอ๋อกุตุเมอะกุตุตะนี้อะทิอะจูนิอะจิ ไข่ชักกันจ้องจู้ก้องสู้มากมากกว่าเปียเปียเปียเป็นเป็นชันชันตีลูลูอะไรเล่ห์เปีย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 เ
ยุคนั้นก็นักผู้ควยช่างทางที่มีสุยควยเปียตอนที่มีสุยยุคนั้นนักผู้แท้ก็ดีตะคุกอยู่ยิ่งเชยิ่งเชยพี่เราบาลมาสุดอ่ะตีใส่ตีออกมาแล้วเราว่าไหมตีใส่ออกมาฮะยุคสุยเลยเว้ยปัตมาสาพี่เราชุดออกมายุคเว้ยตีดี
Yoksuda dure, sude, one, inne, kete, kete, nyonde, nyade. Teniopsin leve, mare, chane, lire, bore, piore, chore, sude. Tabo, di canadi, da yove. Yoksuda popian dallo, yop, balo yop, corale. Popian dallo, yop, balo popian dallo, yop, tacatian mare, tacatian chane, tacatian lire, tacatian bore. ตะคาเตียนเปาะเนี่ยตะคาเตียนนุญญะเนี่ยไต่มุ้ยเนี่ยไอ้หลูก็วะอนุญญะเปาะเลยนี่เนี่ยตะโบชิโลยอกบาเลยนุญญะเปาะเนี่ยพอตะคาเตียนแผ่ซีเดยูซีเดตะคาเตียนจ๊ะจ๊ะตะคาเตียนก็เลยไปไอ้ดิมาชองๆชี้ๆตะคาเตียนมุ่นๆจ๊ะๆดิลูกชินนี่ละตะชะละยกละยกตะคาเตียนก็ตูเดตะคาเตียนก็เอเดตะคาเตียนก็ซูเดดิลูไม่ยุบละ อะไรละแม้ตะชะละยกครับบ่รู้ยกขอได้เลยเปียงเลนี่ลูกอนุญญ์ยกเลนี่ลูกยอกบาได้เลยอนุญญ์ยกเลนี่ลูกยอกเอ้นอกตะคู่อ่ะบาเลยตะคาเตียนลงช่าเดพุ่นนี่แลลงนี่เดอบอลูอบอลงดาวนี่ลูกยอกอตวินเนี่ยก็ต้มขันลงช่าเลยยอกเปียลงช่านี่โหลไถลูกยะมามามาเพียงท่อท่อมาทาไปเด้ไอ้ตะบอเนี่ยตายอกเลย ยุคสุดาดีปกติยุคโยมบ่ดียุคนี้ละเต็มที่นี่ลูกญาณบ่ผิดผู้ดีเลยตาไปผิดมาดียุคนี้นี่ดีเลยตาไปผิดมาญาณผิดเสียจ้องผิดอกแท้ตรัสชื่อเยอะกว่าดูบ่เปล่าเนี่ยคุยลงทีดิผู้กุศลนี่ดูเปล่าเลยจะเปล่าตาไปจ้างคําจ้างดูสึกมาไปเลยตูเปล่าเลยยุคกว่าดูคุยของโลยะได้ยุคนี้บ่เปล่าไม่ผู้ได้ตูเปล่าคุยของนี่ยุคบ่ผู้ได้ เต็มทั้งหมดเลยยอมอยู่ยอมทําหมดเลยเออไปตาเนี่ยเชิญอยู่ยาได้ยอมอยู่ยอมทําหมดเลยตะปูตะแต่ชื่อได้ยอมไปแล้วพอเลยฮะเลยเลยเชิญตัดติตะบอกเยอะซะชื่อได้ยอมอ่ะอสาก็อเปียงเลเวตไปยอมสิอเปียงเลยมีมีเปียงเลยนี่ล่ะเปียงลง เตียงลงเนี่ยอุปมาสมมุติว่าดูเลยอสาอะเข้ปูจิปูเวเนี่ยอปูปุ้ยเตจาลิจิจิเนี่ยขาจะတော့นอกတော့มันก็เตจาနိုင်เนี่ยตู้ย่อช่อดีนั่นแหละเตจาနိုင်เนี่ยตู้ย่อใส่ฉี่ซ้วยฉี่เลยวินเลถั่วเลยอะคู่ชื่อတော့มั้ยวินเลถั่วเลยคุณน่ะတော့อะคู่ซาพี่တော့ชื่อวินเลทีถั่วเลทีดาชุดาชุดาชุเนาะ เอ่อมาชื่อไหนเนี่ยปกูนามัสเซเนตะอิมะวินเลลีนาติกาวินไว้วินเลเตอัตถะวินเนเตจะมาทะอุเซนอติเลปาละคุณน่ะจังอติเตเตเตชาพี่တော့อกุโนตะเปลี่ยนเนี่ยเต็มไปแล้วเนาะทะวินเตอัตถะวินเนอัตถะวินโตอัตถะวินเลอัตถะวินอ้าอ้าย่อไปติกะนิกาซาเตเนโต เนต้องเลงาช่ออสมุตรดาเนตะปูก้องไทยเนี่ยเสือกไทยเนี่ยดาลิเบ้ลงมาโอ้โหหาเนี่ยอะยังไทยมีได้ปกปู่เนี่ยวินเลทีถั่วเลทีเอ้ยอันนี้ตมาดิดีซอมนะเราผิดๆมันเนียนได้ปกปู่เนี่ยผิดๆเนียนมีได้ปกปู่ก็ต้องกูอ่ะกูชุดอ่ะผิดๆมันเนียนได้ผู้สอนเนาะผิดๆเนียนมีได้ปกปู่กูเตียกูชุดผู้พ้องนี้เปล่านี่ล่ะก็อาชีคันตมาดิกูเปล่านี่ล่ะเอ้อวินเลที ถั่วเลทีดิวชุตูดิมองโลวินเลทีเปียถั่วเลทีเปียดิวชุอสตมะริกะนัมเบอร์ 6 ดาบิโดมาติกะนี่อาสมะติเยียมะนายอดายติกะนี่กาสะเดเนตองเลงาช่อช่อยอดะกะติกะนี่กาสะโฮคอนทีจิติกะนี่สะโฮชิติ ติกันเลยซะโอ้โกติติกันเลยซะตะเสียทีอีลูกยีด้วยมาตาพี่รอเอ้อเอาเปลี่ยนตาละตะเสียย่อให้อัตถะปุญญ์มีนี่ติกันเลยมาซะจังหรอกตะคาเดยีนี่มาบ่มาบ่ติกันเลยช่อมามาดาล่ะช่อมามาอีอสายยังจังนี่ติกันนี่จังนี่โหช่อติชิมามาอสายยังจังนี่ชิติเชมามาเนี่ยตุนี่ตุซะบ่ มาเส้นนั้นเอลูจีเอลูจีด้วยมาปังเป็นช่างเลยชูกว่าเอ้อล่ะก็ตา
ဝင်နေထွက်နေလုပ်နေတဲ့ပုံဒါမှမလုပ်နေရမှာဒီလိုလုံးရင်းလုံးရင်းနဲ့နောက်ကျတော့ခန္ဓာဘဝပူလာပူလိုက်ဆိုင်ကြည့်လို့ရအဟောင်းသမားတွေအသေးတာအဲ့ဒါဒါမှမလုပ်ဘူးဒီနေ့မှတတိတ်တိတ်မပေါ်သေးရင်ဒါပဲလုပ်နေအဟောင်းသမားတွေကျတော့အောက်မှာပူလာတယ်ပူတဲ့သဘောလေးကိုကြည့်အစကပူတဲ့အခဲလေးနဲ့တွေ့အခဲကိုတွေ့အရန်ခါခတ်တယ်ခါခတ်ပြီးမှကတ်တီးကပ်ကညာနဲ့ကပ်ပြီးဆောင်ကြည့်ခါခတ်လိုက်မှမတော့နဲ့ဆိုင်ကြည့်ကြည့်တဲ့အခါကျတော့ဘာဖြစ်လဲကျင်းကျင်းခုနကတက်လိုက်ကြလိုက်နိုင်လိုက်ငင်းလိုက်တိုးလိုက်ရောလိုက်ရှော့လိုက်တင်းလိုက်တွေ့လိုက်အဲ့ဒါဆိုအပြောင်းလဲပြေးသွားတယ်အပြောင်းလဲပြေးသွားတယ်အပြောင်းလဲပြေးပြီးပြီဆိုရင်အဲ့တော့စိတ်ရှိရှိလုံးတော့ရှိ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 ဟောအတေးစိတ်တည်အောင်လုပ်အစကတော့ရောအခုပြောနေတာရုပ်ကိုတည်ပြီးပြီဆိုရင်ဘာလဲရုပ်တွေ့ုံနဲ့မပြီးသေးဘူးရုပ်ပဲတွေ့နေတယ်ရုပ်ကိုတွေ့ရမှာမှန်းဒါပေမဲ့ရုပ်ကိုတွေ့ုံနဲ့တတိပဲဖြစ်တယ်ညာမှာဖြစ်တယ်ညာမှာရှိလို့ဆိုတာအတိစိတ်ရှိွားတင်းနေတဲ့ရှုပ်ွက်တစ်ခုအများကြီးပေါ်ပြီးမဲ့တစ်ခုပဲရှိွားအဲ့ရှုပ်တဲ့အကြောင်းစာကနေမဆုံးမချင်းလိုက်အစစမ်းမိပြီဆိုတော့ဒီတစ်ခုပေးရှုဟိုနေရာဒီနေရာကိုကြက်ခဲတာညောင်းတာညာတာတွေပူတာတွေဆူတာတွေဖြစ်လာတယ်မလိုက်နဲ့ဒီတစ်ခုနိုင်ရင်ကြာနေအကုန်လုံးပြောက်သွားတယ်အဲ့ဒါလည်းရမယ်အဲ့ဒီတခုတည်းကိုစိုက်ကြည့်တဲ့အခါကျတော့ခုနကတခါတည်းထိုးလာလိုက်သူပဲဟာဆူးလာလိုက်အောင်းလာလိုက်ယောလာလိုက်တိတ်လာလိုက်ဒီလိုလေးဖြစ်နေအဲ့ဒါလဲလိုင်းလိုင်းခုနကရှင်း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 တွေ့ရှင်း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 တွေ့ရှင်းရှင်းတင်းချင်းတွေ့တော့ခင်းနေတော့မှတဘဝလက္ခဏာဖြစ်ပါတယ်ရှင်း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 တွေ့တော့ရင်ဒါမြင်ရလက္ခဏာအသေးစိတ်တွေ့ပြီဖြစ်ပါတယ်ရှင်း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 အဲ့ဒီတရှိန်ရှင်တလုံးလုံးနဲ့ဖြစ်နေတဲ့သဘောကဒီရင်ညွန်းနားလေးပါကြည့်တခါလေရင်ပူတတ်တယ်ကြည့်အဲ့ဒီအကြတဲ့ပဲရှင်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 ဖြစ်တယ်အနိုင်စားဟောဒီလိုနားလေလားရှင်ရှင်နဲ့တော့ကျတော့ဒုက္ခရှင်ရှင်ရှင်နဲ့အာဒါသူ့သဘောသူ့ဆောင်ပြီးသူ့အလုပ်သူ့လုပ်နေတာအနတ္တအဲ့ဒီအရှင်တစ်ခုတည်းကိုအနိုင်စားဒုက္ခအနတ္တအသေးစိတ်ညာနဲ့ခွဲခြားပြီးရှင်အဲ့ဒါညာတို့တပြေဘဝအနှစ်သာရတွေအတိုက်ပဲဒီထဲမှာရှာလို့ရတယ်အဆုံးပြောင်းတဲ့အခါကျတော့အာလုံးပေါင်းချုပ်သွားလို့ဉာဏ်ရင်းလိုက်တာဒုက္ခသစ္စာသက်သက်ပဲနားလည်သွားအရှိန်တစ်ခုတွေ့ဖို့တူတယ်ဒီတော့ကဘဝဆိုတာဟာအရှိန်ခဲနဲ့ရှိနေတာမဟုတ်ဘူးတောင့်ထက်ထရတ်တန်တာဘဝနမိတ်နဲ့ရှိနေတာမဟုတ်ဘူးဘာနဲ့ရှိနေတယ်လဲဆိုတာအရှိန်တတ္တိနဲ့ရှိတယ်ဘာနဲ့ရှိနေတယ်လဲအဲ့ဒီအရှင်နဲ့တတ္တိအရှင်တတ္တိနဲ့ရှိနေတဲ့အရာကိုဉာဏ်နဲ့ပတ်ပတ်ကွင်းကွင်းရှင်းရှင်းလင်းလင်းပိမ့်ပိမ့်ချာချာသိနေတဲ့ဆွာရှိပြီဆိုမှအဲ့ဒီတဲ့ကအနိတာရတိတမောတိအတက်ပဲလို့ရှာပြရမှာလွယ်လွယ်လေးအခုဘုန်းကြီးပြောလိုက်တယ်ခက်သလားလွယ်သလားလွယ်လေးလွယ်လွယ်လေးပါခက်တယ်လောက်ရတာခက်တယ်လိမ့်ပညာကလွယ်လွယ်လေးဟုတ်လားဒါမှမဟုတ်နေတာလေဘုရားဘာသာဝင်တို့နဲ့ထိုက်တန်တဲ့အဋ္ဌဉာဏ်ရအောင်ရှာနေတာ။ဇန်ရဲ့ဘိတ်တော့မနေ့ကနေ့ဆက်မှာဆက်ပြောမယ်နော်။အဲဒါတို့ခေါ်တော်ယူရ